其实咱俩都漂亮一点。要，是吗？喏，来吧。Ready? Three, two, one, go. Yeah, see you on.ကျူစာကြီးကစကားပြောရလဲကောင်းတာပဲเนาะတကယ်တော့လေဒီစကားတွေကိုစညွှန်းရေးစရာအောင်ဆုံးအောင်စေအောင်စေအောင်စေဟဲ့ကျူစာကြီးကစကားပြောရလဲကောင်းတာပဲเนาะတကယ်တော့ဒီစကားတွေကိုစညွှန်းရေးစရာအောင်စေကိုတွားပြီးတော့ပြောပြတင်တာအောင်စေကဒီစကားလုံးနေမလို့ပါသူရဲ့ဇညုံပါပါရှင်းတန့်ဆိုတဲ့ဒီဗီဒီယိုပါဘူးလေကြောက်ရှင်းတန့်လည်းစိတ်ပေါ်ပါတော့တနည်းသွားရအောင်လားဦးနေလိုက်